Exercise 7.3에 question number 1A. Sarasobia Megragara wine with you one mind to then by my age so ready danger function grogo sobia my chibai. Adishiga e demo ACM yawa sara b demo pide. Di egaro di danger function mother do you amelijua di cafe anemia o solo jim hobene di kafka blari. သူရဲ့ slope ရှော့ကျလေးကပြေပြတ်သွားမှာလားမဆောက်သွားမှာလားဆိုတော့ဆုံးဖြတ်ပြီးမှာဖြစ်တယ်။ဒီ ace ရဲ့ရှေ့မှာကျတော့မြောက်တာတဲ့ဒီတနည်းပြောရင် original scaling ဖြစ်တဲ့ b တန်ဘွားကျတော့ဒီ function ရဲ့ period ကဘယ်လောက်လဲဆိုတော့ဆုံးဖြတ်ပြီးမှာပဲဖြစ်ပါတယ်။အဲ့တော့ဒီမှာဆိုရင် period နေလဲဆိုရင်ကျတော့ period ရဲ့သူရဲ့ general form ကပိုင်ပိုင် b လို့ကျတော့သိရမယ်။အပမဲ့ဘီနီယာမှာအခု B တန်ဘောကဆရာတို့ပိုင်ရတာမလို့ပိုင်မှပိုင်ဆိုရင် PDF က1ဖြစ်မှာဖြစ်ပါတယ်ပြီးတော့သူရဲ့အဆက်တော့မြင်ကဒီ PDF တဝက်မလို့ဒါ1.2 plus or minus 1.2 ဆိုပြီးဆရာတို့သိရတယ်ဒီနည်းပြောရင်အဆက်တော့ဆိုတာသူရဲ့ domain ပဲဖြစ်တယ်အဲ့တော့အဆက်တော့ line တွေကိုဒီ H တန်ဘောဖြစ်တဲ့ domain ရဲ့အဲဒီ graph မှာရှိတဲ့ H တန်ဘောတွေကဒါလုံးဝဖြတ်သွားခြင်းမရှိဘူးဒါကြောင့်မို့သူ့ဆရာတို့ကဒါဖယ်ထုတ်မှာဖြစ်ပါတယ်ဇာမို့ domain လို့ကျင်တော့ a square plus or minus pi by 2 comma plus or minus 3 pi by 2ဆိုပြီးဆရာတို့ရအဲဆိုလို့ကျင်တော့1 by 2ကနေ3 pi by 2လို့ကျင်ဆရာတို့ဒါ pdf ဖြစ်တဲ့1နေဆရာတို့ပေါင်းပေးသွားတာဖြစ်ပါတယ်ဒါလည်းဆရာတို့ general အနေနဲ့ဆရာတို့ဘယ်လိုသတ်မှတ်လို့ရဆိုရင် pi by 2b လို့ဆရာတို့သတ်မှတ်လို့ရတယ်အဲ့တော့ b နေရာမှာဆရာတို့ pi ဖြစ်တဲ့အတွက်ကြောင့် pi နဲ့ pi ကြည်ပြီးတော့ဆရာတို့1 by 2ကစမှာပေါ့ plus or minus 1 by 2ကစမယ်ပြင်ရှာလို့ဒါ PDF 1ပေါင်းပေါင်းပေါင်းသွားလိုက်တာသူရဲ့ domain ရမယ်။နောက်ခုဆရာတို့ raise ဆိုတာ differential graph ပြည်လဲစီတဲ့ y တန်ဘိုးတွေရဲ့အစုဖြစ်တဲ့အတွက်ကြောင့် y ကသူကအပေါင်းလည်းရှိတယ်အနှုတ်လည်းရှိတယ် zero လည်းရှိတယ်အားလုံးပြည်လဲစီတာမို့လို့ real number လို့ဆရာတို့ယူပေးရမှာဖြစ်တယ်။ PDF လို့ဆရာတို့ဒါသူရဲ့ general form pi by b မှာ pi by pi ကိုစားလိုက်တဲ့အခါမှာ1ရတယ်။အဲ့ဒါ sus အနေနဲ့ကကြတော့ဒီ domain နဲ့ domain ရဲ့အလယ်မှာသူရဲ့ a intercept တွေရှိတယ်အဲ1.5နဲ့0.5နဲ့1.5အလယ်ဆိုကြတော့1ရှိတယ် minus 1 minus 2နဲ့ plus 1 minus 2အလယ်ဆိုရင်လည်းကျတော့0ရှိတယ်ဒါကြောင့်မို့ကျတော့ a intercept ဆိုရင်ဒါ x = ဒါ0ကနေကျတော့စမယ်0 plus 1 minus 1 plus 1 minus 2 and so on ဆိုပြီးကျတော့ရသူရဲ့ intercept တွေကလည်းဆရာတို့ဒါသူရဲ့ PDF 1ပေါင်းသွားရင်ပဲဆရာတို့ရမှာဖြစ်ပါတယ်နောက်တစ်ခုဆရာတို့ asset ကကျတော့ domain ရဲ့တန်ဖိုးမှာယူရမယ့်တန်ဖိုးတွေဒါကြောင့် a ရဲ့တန်ဖိုးက plus or minus 1 by 2 plus or minus 3 by 2 and so on ဆိုပြီးရရှိမှာဖြစ်ပါတယ်ဒီတန်ဖိုးတွေဆရာတို့သိလို့ရှိရင်တော့ဆရာတို့ရှင်နဲ့ဒီ graph ကိုဆွဲလို့ရမှာဖြစ်ပါတယ်အဲဆွဲတဲ့အခါမှာသူရဲ့ဒီ asset မြင်နေရဆရာတို့ဘာတွေလဲဆိုတော့ plus or minus 1 by 2အဲ့ဒါဒါဆရာဒါ a = 1 - 2 x = negative 1 - 2ပြီးဆို plus or minus 3 by 2 x = 3 by 2 x = negative 3 by 2ဆရာကဂရကဒီအဆက်တော့မြင်နေဆရာတို့ဖြတ်လို့ရမှာမဟုတ်ပါဘူးပြီးတော့သူရဲ့ intercept တွေအဲ့ intercept တွေက x = 0ဆရာဒီမှာရှိတယ်ပြီးရင် x = 1 plus or minus 1ဆိုတော့ဒီမှာ negative 1ပြန်တူ negative 2အစားရှိတယ်ပဲဆရာတို့ရှိတယ်သူရဲ့ complete wave form တစ်ခုရဖို့တော့ PDF တန်ဖိုး1ဆိုတာ0နဲ့ဆရာတို့စမယ်ဒီတန်ကျန် function ရဲ့ graph ဆရာတို့ဆွဲတဲ့ဒီကနေ0နဲ့စမယ်ပြန်ရှားဒီအစတော့မြင်ဆရာတို့ဒါမဖြတ်ဘူးချင်းကောက်ပါတယ်ပြန်ရှားဒါအဆုံးစားပစ္စည်းဆွဲလိုက်အများလေးထည့်လိုက်မယ်ပြန်ရှားဒီအားနဲ့ဆရာတို့ဆက်ပြီးတော့ဆွဲတယ်အဲပြန်ရှားဒါအာသူက1 D ဆရာတို့ရောက်ပါပြီဖြစ်တယ်ဒါသူရဲ့ complete wave form တစ်ခုရဒါလိုပဲဆရာ repetition ဖြစ်သွားလို့ရှိရင်ဒါသူရဲ့ tangent function ဒီ y = 1 - 2 tan pi x ဆိုတဲ့ function ကို graph တွေဆရာအများကြီးဟိုဘက်လည်းရမယ်ဒီဘက်လည်းဆရာရအောင်ဖြစ်ပါတယ်။ဒီမှာ point အနေနဲ့ဆရာဒီ point ဒီ point ဆရာစဉ်းစားဖို့တော့ဆိုရင်ဆရာဒါ x တန်ဖိုးကသူရဲ့ဒီ1 by 2ရဲ့တော့1 by 4ဆရာတွင်းကြည့်လိုက်။1 by 4ဆရာတွင်းကြည့်လိုက် pi by 4 tan pi by 4 1 ရတာမဟုတ်ဘူး y တန်ဖိုး1 by 2ရတယ် 0.5 ပေါ့အဲ့တော့ဒီနေရာလေးဆရာကိုစားခြင်းပြုကိုစားပြုခြင်းဖြစ်တယ်အဲ့တော့ x က1 by 4 then ဆရာတို့ y တန်ဖိုးက1 by 2 0.5ဖြစ်မယ် x ကဒီနေရာလေးဆရာတို့ဒါ negative pi by 4ဖြစ်ခဲ့လို့1 by 4ဖြစ်ခဲ့လို့ရှိရင်သူရ y တန်ဖိုးကလည်းဆရာပြလိုက်ရမယ်
ငကတဲ့ဝါမိုင်တူဆိုပြီးရှားဒီနေရာလေးမှာရရှိမှာဖြစ်ပါတယ်အဲဆိုကြဒီအမောက်နှစ်ခုဖြတ်ပြီးတော့ရှားဆွဲလိုက်ပို့ပြီးတော့ဂရက်ကိုပြေပြေဖြစ်လေတည်တည်ကြလေရှားတော့ရရှိမှာဖြစ်တယ်ပြီးတော့သူရဲ့ပြီးရဲ့တံမူကရှားတော့ဘလောက်တည်လဲဆိုရင်ပြီးရဲ့ကရှားတော့ဝမ်းတည်တယ်ဒါဆိုရင်ရှားလို့ရှင်လည်းဒီဝိုင်းခွဲသူဝါမိုင်တူတန်ပိုင်အဲ့ဆိုတဲ့ function group ကိုရရှိမှာဖြစ်ပါတယ်အဲဒီမှာသူရဲ့ပြတ်တွေလဲရှားတော့အဆုံးစားပြီးဆွဲလိုက်ရမလို့ညာလေးတွေထည့်ပေးလိုက်ရင်လည်းရှားတော့ဒါဆုံးစားပြီးဆွဲလို့ရတယ်ဆိုတဲ့သဘောတက်ရတော့ရှားတော့သိရမှာဖြစ်ပါတယ်နံပါတ်1ရဲ့ B က Y ကို2 10 Y - 2 X ဆိုပြီးရှားတော့ဆွဲပေးရမယ်ဒီမှာသူရဲ့ B ရဲ့တမိုးရှားတော့ဘယ်လောက်ရမလဲ PDF လိုချင်ရှားတော့သူရဲ့ General ကရှားတော့ Pi - B ဆိုတော့ Pi ကို B ဖြစ်တဲ့ Y - 2နဲ့စားတော့ပြန်မျှလိုက်အပေါ်တက်ပြီးတော့ဒါ 2 Pi ဖြစ်မှာဖြစ်တယ်အဲ PDF 2 Pi ရောက်တိုင်းမှာသူရဲ့ Complete Waveform တစ်ခုရမယ်ပြီးတော့ Share ဒီ A တမိုးကတော့ဒီ PDF ပေါ်ပြောင်းလဲမှုမရှိဘဲနဲ့ဒါသူကရကဒါစလုပ်ပြီးရှော့ဆော့ကပြေပြေပြစ်သွားတာပို့ပြီးတော့ပြေပြေမှုမရှိဘူးလားဆိုတာကိုပဲသုံးဖြတ်ပြေးมาဖြစ်ပါတယ်အဲ့တော့ PDF ရရင် PDF တော့ကဆရာတို့က domain ရမှာဒါ domain က plus or minus pi ဆရာတို့အဲ့လိုမျိုးရမယ်ဒါကြောင့် plus or minus pi ပြီးရင်ဆရာတို့ဘလောက်ပေါအောင်သူ PDF တမို့2 pi နဲ့ပေါင်းသွားရင်ရပြီ plus or minus 3 pi plus or minus 5 pi and so on ပေါ့အဲ့သူရ range က r period က2 by အဲ့ဒါဆက်ဆိုရင်ဆရာတို့ဒါ by နဲ့3 by တော့ဆရာတို့ဒါဆိုဘယ်သူရှိမှာဆိုရင် by 3 by တော့မှာ2 by ရှိတယ်ပြီး by နဲ့ negative by လည်းမကြောက် 0 ရှိမယ်ပြီးရင်ဆရာတို့ဒါ2 by နဲ့ပေါင်းသွားတာပဲဖြစ်ပါတယ်အဲ့ဒါဆက်ရမယ်ပြီးရင်သူရဲ့ asset တော့မြင်ရလဲဆရာတို့ဒီ domain မှာဖယ်ထားတဲ့ demo ပဲမလို့ x ကို plus or minus by plus or minus 3 by and so on ဆိုပြီးရရှိမှာဖြစ်ပါတယ်အဲ့တော့ဆွဲတဲ့အခါမှာသူရဲ့အဆက်အသွယ်မြင်တဲ့ဆောင်ဆွဲတဲ့ x ကိုသူဒါအဆက်အသွယ်မြင်တဲ့ x ကိုသူ pi ဒီနေရာလေးဆောင် pi ဖြစ်မယ်ပြီးရှား x ကိုသူဒါ negative pi x ကိုသူ3 pi x ကိုသူ negative 3 pi ပြီးတော့ရှားအဲ့ဒါဆက်နေတဲ့ဆောင် 0 အဲ့ x ကိုသူ0ဆောင်ဒီနေရာလေး x ကိုသူ0ဖြစ်မယ်ပြရစာ x ကိုသူဒီညာဆိုရင် 2 pi ပဲဆိုရင် negative 2 pi အဲသူရ complete wave form တစ်ခုဆိုရင်ဒါ pdf က 2 pi မလို့0နဲ့ဆရာတို့စာမယ်ဒီဆရာဒီ line ချင်းကတ်မယ်ပြီးတော့ဆရာဒီမှာဒီကနေဆရာတို့ဆွဲတယ်ဆွဲပြီးတော့ဆရာတို့ဘယ်ထိရမလို့ဆိုရင်သူရဲ့ demo ဒါ 2 pi ရလို့ရှိရင်သူရဲ့ complete wave form တစ်ခုဆရာတို့ရရှိမှာဖြစ်ပါတယ်အဲ့လိုပဲသူရဲ့ wave form နဲ့ဆရာတို့ repetition တက်ကတက်ကရသွားမယ်ဆိုတာကိုဆရာတို့သိရမှာဖြစ်တယ် 2 pi ပြည့်တဲ့သူရဲ့ wave form တစ်ခုဆရာတို့ရအဲ့တော့ဒီမှာဆိုရင်ဆရာတို့ဒီအမှတ်လေးကိုဒါပို့ပြီးတော့ဆက်လုပ်ပြီးဆွဲရတာပို့ပြီးဆင်ပြအောင်ဒီအမှတ်လေးဆရာတို့ရဒါတော့ဒီအဲ့ဆရာမှာဆရာတို့ဘာတွင်လဲဆရာတို့ပါမန်2တွင်ကြည့်လိုက်လို့ရှိရင်ဒါပါမန်4ရတာ10ပါမန်4 1ရမယ်1 2နဲ့များတော့2ဒါကြောင့် x ကပါမန်2စားတွင်တဲ့အခါမှာဒါသူရဲ့တော့ပါနော်ဒီပါမန်2စားတွင်လိုက်သူရဲ့ y တမို့2ရမယ်ပြီးရင်ဆရာဒီမှာ x ရမှာသူရဲ့တော့ negative pi မှာသူစားသင်သူရဲ့ negative pi မှာသူစားသင်ဒါ tan negative အရှိတ်အနှုံမပြဘူးသူရဲ့တမို့1ဒီအနှုံနဲ့2နဲ့မျှ negative 2ရဒါကြောင့်ဆရာဒီနေရာလေးဆရာတို့ရအောင်ဖြစ်ပါတယ်အဲဒီမနမောက်ကိုချက်ပြီးဆွဲလာသူရဲ့ပို့ပြီးတိကျတော့ graph ကိုရအောင်ဖြစ်ပါတယ်သူရဲ့ PDF နေတဲ့ဆရာတို့0ကနေ2 pi ထိဆိုရင်ဒါသူရဲ့ complete waveform ကိုဆရာတို့ရမယ်ဒါဆိုရင်ဆရာတို့လိုချင်တဲ့ y ကိုသူ2 tan 1 2 x ဆိုတဲ့ဒီ function graph ကိုရရှိမှာပဲဖြစ်ပါတယ်ဆက်လက်ပြီး question number 2တို့ကြတော့ကိုတန်းချင်းဆိုတဲ့ဒီ function graph ကိုဆွဲရမှာဖြစ်ပါတယ်အဲ့တော့ y ကို2 cot pi by 3x အဲ့တော့ PDF ကိုစဉ်းစားဖို့တော့ pi by 3ဒါဆိုရှားတော့ PDF မှာရှားစဉ်းစားလို့ရှိရင် PDF i ကို pi by b ရ pi into b ရ pi by 3ဆိုတော့3 by pi ဖြစ်တဲ့အခါမှာ pi နဲ့ pi ကြီးတော့သူရဲ့ PDF က3ရအဲဒါဆိုရင်သူရဲ့ solution အနေနဲ့ domain ကိုရှားတော့ဘလောက်ရမလဲဆိုရင်တော့ domain ကရှားတော့ဒီ cot function မှာဆိုရင်အများနဲ့သူက0ကနေစာမယ်ပြီးရင်သူရဲ့ PDF တံမှာ3တွေရှားတော့ပေါင်းပြရမှာဖြစ်ပါတယ်အဲ cot ကိုတန်းကြမှာနော် cot ဆိုတာ
ကိုယ်တိုင်ချက်ဖတ်စီရင် domain ရဲ့ asset တို့မြင်နေအမြင်နဲ့သူက0ပဲစ။ကျတော့ဒီတန်ချက်ဖတ်စီနဲ့အဲ့ညာလေးကောင်းအောင်ဖြစ်ပါတယ်။တန်ချက်ဖတ်စီမှာကျတော့ဒီသူ့ရဲ့8 intercept တွေက0ပဲစ။ဒီကိုတန်ချက်ဖတ်စီမှာကျတော့ domain ဒါမှမဟုတ် asset တို့မြင်နေက0ပဲစတယ်ဆိုတော့ကျတော့ပြီးအောင်ပြည့်သူရဲ့ပြီးရဲ့တွေဆိုတော့တောက်လျှောက်ပေါင်းသွားအောင်ဆိုတော့3ပေါင်းအောင်3ပေါင်းရတဲ့အခါမှာ0 plus or minus 3 plus or minus 6 and so on ဆိုပြီးဆရာတို့ရမယ်။ p rate ကတော့ r ဖြစ်မယ် p ကတော့3ရတယ်အဲ့ဒါဆက်နေနေရတော့ဆရာတို့ရဲ့တဝက်တွေမှာရှိတယ်ဆိုတော့0နဲ့3တဝက် plus or minus 1.5ပြီးရင်ဆရာ3တွေပေါင်းရင် plus or minus 4.5 plus or minus 7.5ဆိုပြီး and so on ဆိုပြီးရရှိမှာဖြစ်တယ်သူရဲ့ asset တော့ကတော့ဒီ domain x တန်ပုံညီလေးရမယ်တန်ပုံဖြစ်မယ် x equal to plus or minus 3 plus or minus 6 and so on အဲ့တော့ဒီမှာဆရာတို့ပုံကြည့်တဲ့အခါမှာသူရဲ့အစတော့မြင်နေတဲ့ဆရာတို့ကဒီညာလေးရှိတယ်နော်အဲ့ equal to 0ကစာမယ်အဲ့ equal to 0ပြီးရင်ဆရာတို့ဒါPDF က3ဖြစ်လို့ရှိရင်သူရဲ့ဒီအစတော့မြင်နေတဲ့ဆရာတို့ဒါ3ကွာမယ် x equal to 3 x equal to negative 3 x equal to 6 x equal to negative 6ပြီးတော့သူရဲ့အင်တာဆက်တွေကသူရဲ့တော့တွေမှာရှိတယ်အဲဒါဆိုရင်အဒီမှာရှား1/5 -1/5 ဒါဆိုရှားတော့ဒါ4/5ဖြစ်မယ်ဒီနေ့4/5ဒါဆိုရင်ဒါ -4/5ကိုတန်းချက်ဆိုတဲ့ function ကတော့ဆွဲတဲ့ခါတော့တန်းချက် function နဲ့ဆွဲလာတာဒီနေရာလေးကွာမယ်အဲရှားဘယ်လိုရမလဲဆိုရင်သူရဲ့ graph ဆွဲတဲ့ခါမှာဒီ PDF က3ဆိုတာ0ကနေ3ထိမှာသူရဲ့ complete waveform ကိုရ0 3ဘယ်လိုဆွဲဆိုရှားဒီကနေပဲဆွဲရမယ်ဆွဲတယ်ပြီးရင်ရှားတော့ဒါဒီအောက်ကျဆက်ဆွဲပေါ့ဒါဆိုသူရဲ့ complete waveform ကိုရရှိမှာဖြစ်ပါကျွန်တော်ကလည်းဒီတိုင်းပဲဆောက်တာ0 to 3ဆိုတော့ PDF 3ရတယ် waveform ကိုရဒီပါရဆောက်ဖြတ်ပြီးဆွဲရမှာပေါ့ဒီနေရာလေးဆောက်တော့ဘယ်လောက်ဖြစ်မလဲဆိုတော့ဒီဆောက်ဒီတဝက်ပေါ့ဒီဆောက်ဒီမှာဘယ်လောက်တည်တာလဲဆိုရင်သူ x တန်ဘောက1/5ဆောက်တည်တာလေ1/5ဆိုတာ3 by 2ပေါ့0နဲ့3 by 2ရဲ့တော့3 by 4ဆောက်အစားသူကြီးလိုက်ရင်ဒါcot by 4ကြမ်းမယ်အဲ့ညမှာ3 by 4ဆိုတော့3နဲ့3ကြည့်တဲ့အခါမှာ cot by 4 1မလို့သူဖြစ် 1 တမို့2ရဒီနေရာလေးကဒါ3 by 4ကောမှာ2ပေါ့ဒီအားမဆိုလဲအဲ့လိုပဲဒါဒီနေရာလေးဆိုရင်ဆောက်ဒါ plus ဖြစ်မယ်ဆိုတော့9 by 4ဖြစ်မယ်ဆိုလို့ကျင်လားဆောက်ဒီမှာဒီ4 4က9 by 2ဒီမှာဆောက်ဘယ်လောက်ရှိလဲဆိုရင်ဒီမှာ3ဆိုတော့သူ့ရဲ့တဝက်ကဆောက်ဒါ number 4 number 4 twin လဲဆောက်ထုံနီလကောင်မယ်အဲဆောက်ဒါဘယ်လိုက်ရမလဲဆိုရင်ဒါ cot တန်ဘောဆောက်ဒါ negative 1ထွက်မယ်ဒီနည်းပြောရင်ဆောက်ဒါဘယ်လိုက်ရမလဲ cot pi by 3 into number 4ဆိုတော့ဆောက်ဒါ3ရ cot 3 pi by 4ပါနော် cot 3 by 4 pi by 4 negative 1ဆောက်ရမယ် negative 1ဆောက်2နဲ့များသူ့ဖြစ် negative 2ရ1တန်ဘောဒါကြောင့်ဆောက်ဒီနေရာလေးအဒီမန္တမောဆက်ပြီးဆွဲလာသူရဲ့ပုံပို့ပြီးတည်ကြမယ်ပြီးကရော့ကိုအဆုံးစားမရှိဆွဲရတာမို့လို့များတွေထည့်လာလို့ရှိရင်ဒါလိုချင်ကရော့ရမယ် PDF ကတော့ရှားတော့ဒါ0ကနေ3ဖြစ်မှာ complete waveform တစ်ခုရမှာ PDF က3ဖြစ်မယ်ဒါဆိုရင်ရှားလို့ရှင်နဲ့ y equal to 2 cot pi by 3 x ဆိုတဲ့ဒီ function ကရော့ကိုရရှိမှာပဲဖြစ်ပါတယ်တယ်လီဗီရှင်နံပါတ်2ရဲ့ b အနေနဲ့ y equal to 3 cot 2x ဒါဆိုရင် ACH ကဆောက်2ဖြစ်တဲ့ဆိုကြောင့်သူ့ရဲ့ PDF က pi by b မှာဆောက် pi by 2ဖြစ်သွားမယ်ဒါဆိုရင်သူ့ရဲ့ domain ဆိုကြောင့် 0 အစမယ်ပြီးရင်ဒါ plus or minus pi by 2ပြီးရင်ဆောက် pi by 2ထပ်ပေါင်း plus or minus pi by 2ကနေ plus or minus pi နောက်ကဆိုကြောင့် plus or minus ဒါ pi by 2ထပ်ပေါင်း plus or minus 3 pi by 2နောက်က plus or minus 2 pi အဲ့လိုဆောက်အန်ဆုံးရရှိမှာဖြစ်တယ် range က r ဖြစ်မယ် period က pi by 2အဲ့ဒါဆက်အနေနဲ့ကကြာတော့ကြာတော့ဒါဒီသူတို့ရဲ့တော့မှာရှိမယ်အ pi by 4ပေါ့ပြီးရင်ဆက်တော့ block ပါမယ် pi by 2ဆက်ပါပါဒါ pi by 2ဆက်ပါရင်ကြာတော့ဒါ2 pi by 4ဖြစ်တဲ့ဆိုကြာ3 pi by 4ဒါ common and so on ဆိုပြီးကြာတော့ရအောင်ဖြစ်ပါတယ်ပြီးရင်အစတော့မြင်နေရသူရဲ့ not equal to မှာ equal to ဆက်ရေးပေးရမယ်ပြီးတော့မှ graph ဆွဲတဲ့အခါမှာသူကအစတော့မြင်နေတာ8ကိုဒီမှာ8ကို0ရှိတယ်။ဒီမှာ8ကို0ရှိမြဲပြီးရင်
x2 ပါမန်2 ကြောင့်နေရာချမှတ်ပြီး x2 negative ပါမန်2 x2 by x2 negative by လို့ဆရာတို့ရအောင်ဖြစ်ပါတယ်ဒီ a ဒါ set နေနေရာဆရာတို့ဒီမှာ ဒီ x2 ဒါ ပါမန်4 negative ပါမန်4 နောက်က x2 3 ပါမန်4 negative 3 ပါမန်4 ပြင်ဆရာ graph ကိုဆွဲရလွယ်အောင် ဆရာအစားသွင်းလိုက်တဲ့အခါမှာ a ဆရာမှာ ဆရာတို့ ပါမန် a စားသွင်းလို့ရှိရင် ဒါ 2 နဲ့ကြည့် ပါမန်4 ရ အဲ့တော့ ပါမန်4 ဆရာ 3 နဲ့များတော့ ပါမန်4 ကောင်မှာ 3 ဒီမှတ်ခုရမယ် အမှားက ဆရာတို့မှာ 3 ပါမန် 8 ဆရာတို့သွင်းရ ဘာကြောင့် 3 ပါမန် a ဆိုတော့ သူတို့နှစ်ခုရဲ့ တဝက် ဖြစ်မယ် အဲ့တော့ 3 ပါမန် 4 တဝက်တဝက် 3 ပါမန် 8 ဒါကိုဆရာတို့ စားသွင်းလိုက်ရင် ဒါ cot တန်ဖိုး negative 1 ရမယ် 3 နဲ့များတော့ ဆရာ negative 3 ဒီမှာ number ကို set ပြီးဆွဲလိုက်ရင်ဒါသူရဲ့ဒါ complete waveform တကူဆရာတို့ရမယ်ဒါ0 to b ရဲ့ plus 0ဆိုတော့ဒါ pi/2 ठी ဆရာတို့ဒါ complete waveform တကူရပြီးဆရာများလေးထည့်ပေးရမယ်ပြီး channel လက်ဆရာတို့ဒီတိုင်းမှာဆရာတို့ဆွဲရမှာဖြစ်ပါတယ်ဒါသူရဲ့ pdf အနေနဲ့ pi/2 ဖြစ်မယ်ဒါဆိုရင်ဆရာတို့လို့ရှင်ね pi/3 cot 2a ဆိုတဲ့ဒီ function ရဲ့ graph ကိုလည်းရရှိမှာပဲဖြစ်ပါတယ်